Okay, kuna general filter လုပ်ပြီးဒီတစ်ခါ downsample လုပ်မှာ downsample ဒီပါလောက်တာလဲဆိုတဲ့ခါကျတော့ point cloud မှာပါတဲ့ point တွေပေါ့များ dot တွေပေါ့သူရဲ့တိတ်သေးစားတွေ density short ချတာဗျလုံးဆိုအရင် density များတဲ့အချိန်ကျတော့ algorithm ကကင်တွယ်တဲ့အချိန်မှာအချိန်ကြီးကြာမယ်ပေါ့ဗျာတကယ်တော့သူက filter လောက်တာတစ်မျိုးပါပဲဒါကကျွန်တော်တို့ filter လောက်တုန်းကstatistical outlier removal ဆိုပြီးအဲ့ filter ကိုသုံးတာပါတခုဟာလဲတူတူပဲ program ဘာမှသိမကွာဘူးဒီမှာဒီကောင်ကကျတော့ voxel grid ဆိုတဲ့ကောင်သုံးတာ PCL မှာ voxel grid ဆိုတဲ့ object ရှိရဗျဒီ PCL voxel grid ဆိုတဲ့ object ကလည်း PCL library object တစ်ခုပဲဖြစ်ပါတယ်point cloud ပါပဲဒါပေမဲ့သူကဘာကွာသွားလဲဆိုတော့ကျွန်တော်ရှေ့ကပြောသလိုပဲ PCL point xyz RGB ပါတာဖြစ်ပါတယ်သူမှာ down ပါပါတယ်ဒီ voxel grid ဆိုရင်ခုနအတိုင်းပဲတဘာကွာ subscribe လုပ်တဲ့အချိန်မှာတော့ကျွန်တော်တို့ filter result ရလာတဲ့ topic ကိုယူတယ်ပြီးတော့ကျွန်တော် down sample အနေနဲ့ကျွန်တော်တို့ပြန်ပြီးတော့ publish လုပ်ပေးလိုက်တယ်ဒါပါပဲเนาะ program ဘာမှသိမကွာ class ကဒီမှာနာမည် unique ဖြစ်အောင်လို့ပြောင်းလိုက်တယ်ဒါပဲဒီမှာ input သွင်းလိုက်တယ် callback ခေါ်တဲ့ချိန် input သွင်းလိုက်တယ်message input ကနေပြီးတော့ cloud ထဲထည့်လိုက်တယ်ဒါလေးတော့ပြင်ရမှာပေါ့เนาะဒါခုနတော့ငါရေးတဲ့ filter ရေးတဲ့ကောင်ပေါ့เนาะ filter ရေးတဲ့ကောင်ဆိုတော့ကျွန်တော်ဒီကောင်ဖြတ်လိုက်တော့ delete เนาะဒီမှာ ROS message ပြန်ပြောင်းဖို့အတွက်ကဒီမှာမှားနေတယ် DOW down samples เนาะဟုတ်ပြီဒီဟာလေးကနည်းနည်းခုနဟာတက်ဆိုင်နဲ့တူပါတယ်တူပါဆိုဒီကောင်ကကဲ PCL ထဲက voxel grid ဆိုတော့ filter သူက DDEL GRID grid filter လား voxel grid PCL point xyz voxel sample လာဆိုတော့ instant ခုဖန်တီးလိုက်မယ်เนาะသူက density short ချတဲ့ filter လုပ်တဲ့နီးเนาะ algorithm ပေါ့ voxel sampler dot set ခုနလိုပဲ input လုပ်မယ် input cloud ထဲကိုကျွန်တော်တို့က message ကနေထည့်ပြီးပြီဆိုတော့ cloud.make share no make share voxel sampler set leaf size argument 3ခု float 1 float 0.01 float 0.01 float voxel sampler filter ဆိုပြီးတော့ခုနအတိုင်းပဲเนาะ filter ဆိုပြီးတော့ကျွန်တော်တို့ခုနအပေါ်ကရေးခဲ့တဲ့ cloud down sample ပေါ့เนาะ cloud down sample ဆိုပြီးထည့်ပေးလိုက်တယ်ပြီးကျွန်တော်တို့ publish လုပ်လိုက်တယ်အဒီဟာပဲစမ်းကြည့်မယ်ကျွန်တော်တို့အဲ့ဒီမှာခုနက viewer တစ်ခုရှိတယ်ပဲ viewer ကိုကျွန်တော် filter viewer ကို control shift s နဲ့ကျွန်တော်က filter mode down sample visualize ဆိုပြီးတစ်ခုထပ်ရေးအောင်နှုတ်တွေလည်းတဖြည်းဖြည်းများနေ down sample visualize ဆိုပြီးတော့တစ်ခုထပ်ရေးလိုက်เนาะတစ်ခုထပ်ရေးတော့အရင်ဆုံးဒီမှာဒီကောင် down sample ဆိုတော့ဟာထည့်အောင် down sample visualize เนาะအဲ့တော့ topic ပြောင်းရမယ် topic က PCL down sample ဟုတ်လားဟိုဘက်မှာသွားကြည့်ပါ PCL down sample PCL down sample เนาะ down sample view အဲ့တော့ node နှစ်ခု program နှစ်ခုပို့လာပြီဆိုကျွန်တော်တို့အရင် make လုပ်ကြည့်အောင် make လုပ်ဖို့အတွက်ဆိုရင်ဒီမှာကျွန်တော်တို့ cmake list မှာရေးရအောင်နှစ်ခုတော့ကျွန်တော်တို့ထပ်ထည့်လိုက်တာเนาะနှစ်ခုဆိုတော့နောက်တစ်နှစ်ခုထပ်ထည့်ပြီးအောင်ပထမတစ်ခုက viewer ဗျ PCL down sample visualize CPP PCL
down sample visualize CPP no PCL visualize downsample PCL visualize downsample. Now go to my PCL downsampling CPP. PCL downsampling CPP so PCL downsample so yeah sample okay make load okay law the tiro error မတွေ့သေးဘူး okay ဒီခါတော့ show you error မရှိဘဲနဲ့ပြီးတော့ပါလားအဲ့ဒါကျွန်တော်တို့ reload ပြီး point cloud topic ထုတ်လို့ရအောင်လို့ ROS sorry အဲ့ဒါဆိုရင် ROS CD PCL JSOC တကယ်ဒီကောင်က data စီတော့နေရတယ်တကယ်တော့ parameter ကနေလောက်ထားတင်တယ် ROS1 PCL sorry ghost tag PCL read no နောက်ကို run ရပြီနောက်တစ်ခု3ခု run เนาะဒီကောင်ကဘာလုပ်လဲ reload တဲ့ကောင်ကိုဒီကောင် visualize လုပ်ပြရမယ်เนาะ ROS run PCL JSOC ghost PCL visualize เนาะဟုတ်ပြီ PCL visualize ဒါဒီ original ပုံဖြစ်တယ်ကဲနောက်ကျွန်တော်တို့ filter လုပ်တဲ့ပုံကြည့်အောင် ROS run PCL ghost เนาะ PCL filter လုပ်တဲ့ကောင်ကိုမကြည့်ခင် filter node run ပေးဖို့လိုသေးတယ် filter node run လိုက်ပြီเนาะကဲ filter node run ပြီးပြီဆိုတဲ့ခါကျတော့ filter PCL ကြည့်တဲ့ကောင်ကြည့်အောင် ROS run PCL ghost PCL visualize filter ဒါဒီခုနကကျွန်တော်တို့ filter သင်ခန်းစာပုံမှာ filter sorry filter လုပ်လိုက်တာပါကွာတော့လဲပြခြင်းเนาะကဲနောက်တစ်ခု terminal တစ်ခုတက်ဖွင့် ROS ကတော့ terminal တွေရဲဆက်ဆက်သုံးရတယ် ROS run PCL ghost တွေကเนาะ PCL downsample ကို run ကဲ downsample ကို viewer နဲ့ကြည့်အောင် ROS run PCL ghost တွေက PCL visualize เนาะ visualize မှာပြီးဒီ downsample ဖြစ်မယ် downsample okay ကဲဒါဆိုရင်ကွာသွားပြီเนาะ point နေနည်းသွားပြီ density short ချလိုက်တယ် short ချလိုက်တော့နောက်ပိုင်း sorry ကျွန်တော်တို့ဆောင်ရွက်စရာရှိတဲ့ text တွေအတွက် algorithm အတွက် performance ကောင်းလာတယ်တော့ဟိုမှာကြည့်ဟိုမှာ density ကများလုံးလို့ဒီမှာဘာမှဟိုဟာဖြစ်လို့မရဒီမှာသူ filter နဲ့ noise တွေ outline တွေ short ချဖြစ်တယ်ဒါကတော့ short ချတာတော်တော်များသောပုံရပါတယ်ဒါကတော့ density short ချလိုက်တယ်တော်တော်ကောင်းတော့ point တွေပဲရှိတော့တယ်ဒီအောင်အလှပပဲဒီဟာတော့